အခုတခါတင်ဆက်မှာကတော့သိပ္ပံနဲ့ဤပညာကဏ္ဍဖြစ်ပါတယ်ခင်ဗျာ။ဒေါခင်မျိုးသက်ကပြောပြထားပါတယ်COVID-19 ကာယောဂါအတွက်ကာကွယ်ဆေးထုတ်နိုင်ဖို့ကမ္ဘာတစ်လွှားစူးစမ်းခဲ့ကြရမှာအခုချိန်မှာတော့ထိုးဆေးအပြင်တောက်ဆေးပါရလာနေပါပြီ။ဒီကာကွယ်ဆေးတွေကိုစိတ်ချလက်ချသုံးနိုင်ဖို့အတွက်ဆေးပညာရှင်တွေလှုပ်ဆောင်နေတာနဲ့ပတ်သက်ပြီးဆေးတွေအရေးအသွေးပြည့်မပြည့်စစ်ဆေးပေးနေတဲ့ American နိုင်ငံ Utah ပြည်နယ် Nelson Lab ကဆေးဝါးစစ်ဆေးရေးဆိုင်ရာအကြီးအကဲဒေါခင်စာဝင်းပြည့်ကိုမေးမြန်းပြီးတင်ပြပေးမှာပါ။အမေဇုန် COVID-19 အတွက် WHO ကမ္ဘာကျန်းမာရေးဌာနကအရေးပေါ်သုံးခွင့်ချထားပေးတဲ့ဆေးတွေကိုကြည့်အောင်ပါ။အခု WHO နေပြီးတော့ပေးထားတဲ့ခွင့်ပြုမိန်ပေးထားတဲ့ဒီခုနှစ်ခုရှိပါတယ်။ပထမဆုံးက Pfizer, Moderna, Johnson & Johnson, AstraZeneca ဆေး AstraZeneca ရဲ့ formula ကိုအိန္ဒိယမှာထုတ်တာ COVID Shield. ပြီးတော့ Sinopharm and Sinovac.အဲ့ဒီခုနှစ်မျိုးစလုံးကိုတော့ WHO ကနေပြီးတော့သူက PV ဆိုင်ရာမှာသုံးလို့ရအောင်လို့ဆိုပြီးသူတို့ကနေပြီးတော့သူတို့သတ်မှတ်ချက်တွေနဲ့ကန့်ကြီးရဲဆိုလို့ရှိရင်ဒါခွင့်ပြုထားတဲ့အရာတွေရှိပါတယ်ရှင်။ဟုတ်အခုနောက်ဆုံးတောက်ဆေးပါပေါ်နေပြီ။အဲ့ဒါဘယ်ကုမ္ပဏီရပါလဲ။တောက်ဆေးပေါ်နေတယ်ဆိုတော့ MRK Mark လို့ခေါ်တဲ့ကုမ္ပဏီကနေပြီးသူတို့ထုတ်တာပါ။ဒီ market ထုတ်တဲ့ဆေးနာမည်ကသူက Molnupiravir Molnupiravir ဆိုတာဆေးရဲ့နာမည်နောက်ဆုံးပါတဲ့ VIR ဆိုတာပါ။ဆေးတွေထုတ်တဲ့ဟာတွေအကုန်လုံးမှာတို့ကဒီသတ်မှတ်ချက်ကပေါ့ဒီအနောက်မှာသူ VIR ဆိုတဲ့ဟာလေးကိုမှတ်ထားတယ် virus တောင်လို့ဖြစ်တဲ့ရောဂါမှန်သမျှကိုပေးတဲ့ဟာတွေမှာ VIR ဆိုတဲ့စပရေးတောင်ဆုံးသတ်မှာပါတယ် covid ဆက်ပြီးကာကွယ်ဆေးမပေါ်ပြန်တော့ဆေးတွေ covid လူနာရီကိုဆေးသွင်းတယ်ဆိုတော့ဆိုတော့ကလည်း remdesivir ဆိုတဲ့ဟာသူဆိုလို့ရှိရင်လည်း VIR ဆိုပြီးနောက်မှာပါတယ်သူကြတော့ထိုးဆေးဒီတစ်ခုကတော့တောက်ဆေးတောက်ဆေးဆိုတော့ဘာပို့ပြီးတော့အဆင်ပြေသွားလဲဆိုတဲ့အခါကျတော့သားတို့တည်ယူရတဲ့တည်ယူပို့ဆောင်ရေးတွေမှာပို့ပြီးတော့အဆင်ပြေသွားတယ်။အဲဒီကိကထအခက်ခဲတွေညော့သွားတယ်။ပြီးတော့အနေနဲ့အရက်ရက်ကိုသူတို့ပို့နိုင်တယ်။ပြည့်ရခါကျတော့သူကဖြော်ပြီးတော့ချက်ချင်းဘလောက်ဘလောက်ထိုးရတာတို့အဲ့လိုမျိုးဟိုမရှိတော့တဲ့အတွက်ကြောင့်မလို့သူကဆေးကတ်တင်နေဖြန့်လို့ရတယ်။ကြကြလည်းနည်းနည်းပို့ခန့်တယ်ပေါ့နော်။အဲသူ့ရဲ့အားသာချက်တွေအများကြီးပို့ပြီးတော့ရှိတယ်။နောက်ပြီးတော့သူကထိုးပေးမဲ့လူမလို့တော့ကိုယ့်အနေကိုအိမ်မှာရေနဲ့တောက်လို့ရတယ်ဆိုတဲ့အခါကျတော့အဲ့ဒီအတွက်လည်းအများကြီးပို့ပြီးတော့အကျိုးသက်ရောက်မှုကပို့ပြီးကျေပြန့်တယ်ပေါ့နော်။အဲ့ဒီဟာတွေအကြောင်းမလို့သူတို့ကတော့ဒီဟာကိုနိုးမှာ30ရက်နေ့ဟိုသူတို့ဖြန့်လို့ရအောင်လို့သူတို့ခွင့်ပြုမဲ့ရပြီးတော့ဟိုဖြန့်လို့ရအောင်ဆိုပြီးတော့သူတို့ဥတည်နေတယ်။ရမရတော့ဒီမှာတော့အခြေအနေပေါ်မှာပဲအဲ့ဒီပေါ်မှာပဲကြည့်ရမှာပေါ့ဟုတ်။ဟာဆိုတော့ထိုးဆေးရောတောက်ဆေးရောပေါ့နော်အခုပေါ်လာနေပြီအဲ့ခါမှာဒီဆေးတွေရဲ့စိတ်ချမှုအတွက်ကိုဒေါခင်ဇာဝင်းပြည့်တို့တက်ခွဲကန်းဌာနနေဘလို့စမ်းသပ်ပေးလဲအဲ့ဒါလေးပြောပြပေးပါဟုတ်သူဆေးရတော့သူအမျိုးမျိုးစမ်းရတော့ဆေးဒီ FDA ရဲ့ခွင့်ပြုမိန့်တစ်ခုကိုရဖို့ဆိုလို့ရှိရင်သူတို့ရဲ့သတ်မှတ်ချက်အမျိုးမျိုးရှိတယ်ဒီဆေးရဲ့အာနိသင်တကယ်ထိရောက်သလားအာနောက်ပြီးတော့ဟိုဘေးထွက်ဆိုချိုဘယ်လောက်ရှိကြလဲအဲ့ဒီဟာတွေအပြင်ကိုဒီဆေးရဲ့ packaging ကိုလည်းသူတို့ကကြည့်ရတယ် packaging ကိုဥပမာဒီတောက်ဆေးဆိုလို့ရှိရင်ဒီတောက်ဆေးကိုထည့်မဲ့ဟိုဆေးကလေးခဲကလေးတွေကဒီတောက်ဆေးနဲ့သွားပြီးတော့ဓာတ်ပြုံမှာဒါမျိုးလေးတွေအစားကျမတို့ဌာနအတွက်ကကြတော့ထိုးဆေးတွေကိုစစ်ကြတယ်ထိုးဆေးတွေမှာဆိုလို့ရှိရင်ထိုးဆေးမှာပါတဲ့ပါဝင်တဲ့ပစ္စည်းအပြင်တခြားဘာမှမပါစီချင်နော်ဘာလဲဆိုတော့ကာကွယ်ဆေးတွေထုတ်တဲ့အခါမှာသူတို့ manufacturing process ဆိုတဲ့တောက်ထုတ်မယ်ဆိုလို့ရှိရင်အလုံးရေဘဏ္ဍာအဲ့လိုမျိုးထုတ်မယ်ဆိုလို့ရှိရင်သူတို့ဒီတောက်ထုတ်လိုက်တဲ့အချိန်မှာတုတ်တိုင်းမှာသူတို့က quality မှီပါတယ်ဆိုတော့ record ရှိရတယ်တကယ်လို့မှီဘူးဆိုလို့ရှိရင်ဒီထုတ်ထားတဲ့ဟာတစ်ခုလုံးကိုပြစ်ပြစ်ပြီးတော့သူတို့ကနောက်တစ်ခုပြန်ထုတ်ပါအဲ့တော့ဒီ quality control အရင်အရေးကြီးတယ်ပေါ့ဒီလိုမျိုးဆန်းဆစ်ဆေးတဲ့အခါမှာတွေ့ရောတွေ့လားဒီအမျိုးပေါ့နော်ဆန်ဟို quality မမှီတဲ့ဆေးမျိုးရောရှိပါလားရှိတယ်ပိုက်တွေကနေပြီးစင်းလာတော့ဒါမဟုတ်ဒီစီကြီးတွေပေါ့နော်ဒီတလောင်ကန်ကြီးတွေတည်းကနေပြီးသူတို့ဒီဆေးတွေကိုတို့ထွက်လာတဲ့ဟာတွေအဲ့လိုမျိုး manufacturing process မှာတနည်းရရမှာသူတို့ကအမှုန်လေးတွေထွက်တယ် particulate matter ဆိုတဲ့ဟာရှိတယ်အမှုန်လေးတွေပါလာတဲ့ဟာကိုကျမတို့ကဒီဆက်ထဲမှာစစ်တာတို့ microscope နဲ့ကြည့်ပြီးတော့ကြည့်တာအဲ့လိုမျိုးလုပ်ရတယ်လုပ်ပြီးရခါကျရင်တကယ်လို့သူတို့ကနေပြီးတော့ဘယ်နာကလိုနေတာဘယ်နာကပါလာတာလည်းမသိဘူးဆိုလို့ရှင်အဲ့ဒီခါကျတော့ကျမတို့က light micro တခြား advanced microscope နဲ့ကျမတို့ထပ်ပြီးတော့တက်ခွဲထက်ကြည့်ရတယ်အဲ့လိုမျိုးဟာမျိုးတွေရှိတယ်ဆိုတော့သူတို့မမှီဘူးဆိုလို့ရှင်သူတို့ကပြန်ပြီးတော့ light ကတယ်ဘယ်နေရာဘယ် process မှာသူတို့မမှီခဲ့တာလဲဆိုတော့နောက်ဆုံးဒီ sampling ရလာပြီဆိုတဲ့အချိန်မှာ
ဒီပိုက်ရေပိုက်မှာဖြစ်ခဲ့တာလားဒါမှမဟုတ်လောင်ကန်မှာဖြစ်ခဲ့တာလားဒါမှမဟုတ်လူထုတ်တဲ့နေရာမှာအဆင်မပြေတာဒါဘယ်နေရာမှာချိုးယွင်းသွားရဆိုတာသူကပြန်လိုက်ကြတယ်ပေါ့နော်စေမျိုးမျိုးမှာသူတို့ကဘယ် startup ကိုသူတို့ကမှီအောင်လို့သူတို့လုပ်တာလဲဆိုကျွန်တော်တို့အခုဒီ US မှာလုပ်နေတဲ့ဟာဆိုလို့ရှိရင်သူက United States Pharmacopoeia ဆိုတာ Pharmacopoeia Standard USP Standard ဆိုတာရှိသူတို့ particulate matter ဆိုလို့ရှိရင်ဒီအမှုံလေးတွေကဘလောက်ဥမာ25 milliliter ဆိုဘလောက် milliliter မှာဘယ်နှမှုံလဲရှိရမယ်ဆိုတော့သူအဲ့လိုသတ်မှတ်ချက်ရှိအဲ့သတ်မှတ်ချက်ကို fail ဖြစ်တယ်ဆိုလို့ရှိရင်ကဲမရဘူးကိုရီးယားနေတို့ဆေးရ quality မမှီဘူးငါတို့စစ်လိုက်တဲ့ဟာမှာအဲ့လိုကြရတယ်ဆိုလို့ရှိရင်သူတို့ကဘာကြောင့်ကြရတယ်ဆိုတဲ့ဥစ္စာကိုသူတို့မှာဟို record သူတို့မှာရှိရတယ်နောက်ဘယ်နေရာမှာသူတို့ဒီကြရတဲ့ဟာ remedial action ဆိုတဲ့ဟာပေါ့နော်ဒါ FDA ရဲ့သူရဲ့ CFR Code of Federal Regulation တွေအရာပေါ့နော်ပြန်ပြီးတော့စစ်တာလေပြန်ပြီးစစ်ပြီးတော့သူတို့ကို audit ပြန်ဝင်ရမှာလာတိုင်းမှာဘယ်လိုစစ်တယ်အတုတ်တိုင်းမှာဘယ်လိုစစ်တယ်ဆိုတဲ့အဲ့လိုမျိုး folder ကြီးတွေနဲ့ထားရတယ်ကျွန်တော်တို့ဘက်ကနေပြီးတော့စစ်သမျှဟာတွေအကုန်လုံးကျွန်တော်တို့ record keeping ထားရတယ်အဲ့ဒါမှ FDA ရဲ့တဲတဲ့ချင်းလာပြီးတော့စစ်မယ်ဘယ်ဟာမဆိုကျွန်တော်တို့ကထုတ်ပြနိုင်လို့ဆေးကိုထိုးဖို့အတွက်ကိုစိတ်မချပဲဖြစ်နေတဲ့လူတွေအတွက်ဆိုရင်ဒီလိုမျိုးစစ်တယ်ဆိုတာသိတယ်ပေါ့နော်စိတ်အေးရတယ်တခုစိတ်အေးရတယ်ပေါ့နော်ဆိုတော့ဗိရက်ဆိုးကျိုးတွေကဒီဟိုမတန်ရှင်းမှုတွေကနေဖြစ်လာနိုင်တယ်ဆိုတော့ဘယ်လိုမျိုးအဓိကပေါ့နော်ဘယ်လိုမျိုးဟာတွေမတန်ရှင်းဘယ်လိုမျိုးဖြစ်တယ်လဲဗိရက်ဆိုးကျိုးဘာတွေရှိတယ်လဲအဲ့ဒါတွေပြောပြပေးပါအများကြီးရှိနိုင်တယ်ဓာတ်မတည့်မှုမျိုးမျိုးရှိတာမပါသင့်တဲ့ပစ္စည်းတွေပေါ့မတန်စင်တဲ့ဥစ္စာဖြစ်တဲ့ဟာမျိုးဆိုလို့ရှိရင်လူကနည်းနည်းလေး allergy ဖြစ်တာလောက်ကနေပြီးတော့ဓာတ်မတည့်မှုပေါ်မူတည်ပြီးတော့ဒါမှမဟုတ်ဗေဒဆိုးကျိုးပေါ်မူတည်ပြီးတော့အဲ့လိုအဆင်စင်သူအသက်ဆုံးရှုံးနိုင်တဲ့အထိ risk ရှိတယ်။ဆက်ခါကျကျွန်မတို့လည်းဒီလိုစိတ်ကြတဲ့အချိန်မှာဆိုလို့ရှိရင်လူတွေကိုဒုက္ခမဖြစ်စေအောင်လို့ကိုယ်တွေဘက်ကနေပြီးတော့အတတ်နိုင်ဆုံးစစ်ပေးရတယ်။ဒေါက်ခင်ဆာဝင်းဖြည့်ရဲ့ပြောကြားခြင်းလည်းပဲဒီသတင်းပတ်အတွက်သိပံတဲ့ဤပညာကဏ္ဍကိုဒီမှာပဲရန်လာလိုက်ပါရစေ။နောက်တစ်ပတ်မှာပြန်ပြီးဆက်ကြပါမယ်။